အားလုံးပဲမင်္ဂလာပါ Computer Basics Course ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ပေးချင်တဲ့အကြောင်းအရာက How to create user account ဖြစ်ပါတယ်ကျွန်တော်တို့ရဲ့ computer ကိုတခြားလူတယောက်ဝင်တုံးတာတွေမကြိုက်ဘူးเนาะတခြားလူတွေ memory state တွေထိုးပြီးမှကိုယ့် computer ထဲမှာ virus တွေမဝင်အောင်ကျွန်တော်တို့တားဆီးမယ်ဆိုလို့ရှိရင်တော့ဒီနည်းနဲ့ကာကွယ်လို့လည်းရပါတယ်တစုံတစ်ယောက်ကိုယ့် data ကိုမယူမိအောင်လည်းကာကွယ်ပေးမှာဖြစ်ပါတယ်ကဲဆိုတော့ကျွန်တော်တို့ရဲ့တင်ခန်းစာကိုစဖို့အတွက်ကျွန်တော်တို့ start ကနေ setting ပြီးဆိုလို့ရှိရင်တော့ account ဆိုတဲ့ဟာကိုနေရာမှာဖြစ်တယ် account မှာနေပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာ sign in option ဆိုတဲ့ဟာကိုနေပေးရမယ်ပြီးပြီဆိုလို့ရှိရင် password ကိုနေမယ် add ကိုနေမယ်ဒီမှာ create a password ပေါ့နော် password ကိုဖန်တီးခိုင်းတဲ့အတွက်ကြောင့် new password ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ password ကိုဖန်တီးလိုက်မယ်ကိုကြိုက်တဲ့ number ကြိုက်တဲ့ letter ထည့်လို့ရပါတယ်ကျွန်တော်က0နှလုံးထည့်လိုက်တယ်ပြီးရင် confirm password မှာအပေါ်မှာရိုက်ထားတဲ့ password ကိုဒီအောက်မှာပြန်တစ်ခါမမားအောင်ရိုက်ခိုင်းတာဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်ဒီ password hint ဆိုတဲ့နေရာမှာကြော်တော့ပါလဲဆိုရင်ကျွန်တော်တို့ပေးထားတဲ့ password ကိုမမေ့အောင်ဆိုပြီးမှဒီမှာသေးလွန်စလေးပေးခိုင်းတာဖြစ်ပါတယ်ကျွန်တော်ဒီမှာသေးလွန်စဖြစ်တဲ့0ကိုနှိပ်လိုက်မယ်เนาะဒီအပေါ်မှာကျွန်တော်တို့ password ပေးထားတဲ့အပြည့်စုံကိုဒီမှာမထည့်ရဘူးเนาะအကယ်၍ဒီမှာကျွန်တော်တို့ password ပေးထားတဲ့အတိုင်းဒီ password hint မှာထည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ computer ကိုဝင်တုံးလို့ရမှာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်တို့ password ကိုအပြည့်စုံကိုမထည့်ရဘူးเนาะတတိထားရမှာ okay ဆိုတော့ next ကိုနှိပ်မယ်ပြီးဆိုရင် finish ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ password ပေးတာကျွန်တော်တို့ရတော့ပြီဖြစ်ပါတယ်အကယ်၍ကျွန်တော်တို့ computer ကို password နဲ့မခတ်ချင်တော့ဘူး password ကိုပြောင်းချင်တယ်ဒါမှမဟုတ် password ကိုremove လုပ်ချင်တယ်ဆိုလို့ရှိရင် chain ကိုနှိပ်မယ်ပြီးပြီဆိုလို့ရှိရင်တော့ဒီမှာ current password ဆိုရင်အခုလက်ရှိသုံးနေတဲ့ password ကိုရိုက်ခိုင်းတာဖြစ်တယ်ဆိုတော့ခုနကကျွန်တော်ပေးခဲ့တဲ့ password က00ဆိုတော့00ပေးပြီးမှ next ကိုနှိပ်လိုက်မယ်အကယ်၍ဒီမှာကျွန်တော်တို့ password အတိပြောင်းချင်တယ်ဆိုလို့ရှိရင်တော့ဒီမှာအခုကျွန်တော်တို့ပြောင်းမဲ့ password အတိကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ password မခက်ဘဲနဲ့ထားချင်တယ်ဆိုရင်ဘာမှမပေးဘဲနဲ့ next ကိုနှိပ်ရမှာဖြစ်ပါတယ်ပြီးရင် finish ပေါ့နော်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ computer က password မခတ်တော့ဘူးဆိုတော့ဒီနေ့ကျွန်တော်က password ခတ်တဲ့နည်းကိုကျွန်တော်တင်ပေးတော့ဖြစ်ပါတယ် password ကို remove လုပ်တဲ့နည်းရယ် password ကို change တဲ့နည်းရယ်ကျွန်တော်တင်ပေးခဲ့ပြီးဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်